မင်္ဂလာပါပရိသတ်ကြီးဒီနေ့မှာရှောင်းသင်သောပုဂ္ဂိုလ်5ဦးဆိုတဲ့ခေါင်းစဉ်နဲ့ပြောပါမယ်လူမှုဆက်ဆံရေးမှာမြတ်စွာဘုရားပေးထားတဲ့နိလမ်ပေါ့ဘုရားရှင်ကိုရောမြတ်ကအင်္ဂုတ္တရနိကေပင်စကနိပတ်ထဲမှာတိကံတကေဝတ်ထဲကအဝဇာနာတိသုတ်ဆိုတဲ့သုတ်တန်ထဲမှာလူ5မျိုးအကြောင်းကိုဟောထားတယ်ပထမလူမျိုးကပေးပြီးတော့မထီမဲမြင်ပြုတ်တတ်တဲ့သူမျိုးဒုတိယလူမျိုးကပေါင်းသင်းပြီးမှမထီမဲမြင်ပြုတ်တတ်တဲ့သူမျိုးတတိယတစ်မျိုးကတစ်ဖက်နာပဲပေါက်တဲ့သူမျိုးတစ်ဖက်စကားပဲယုံတဲ့သူမျိုးသရုပ်ထပုဂ္ဂိုလ်မျိုးကလျှက်ပေါ်လော်လီတဲ့သူမျိုးပစ္စမပုဂ္ဂိုလ်ကနှုတ်နှေးတွေ့ဝေတတ်တဲ့သူမျိုးဆိုပြီးတော့ရှိတယ်အဲ့ဒီ၅ယောက်ကိုရှောင်ရမယ်တဲ့ဒါဆိုစိတ်ချမ်းသာမယ်လူတွေပေါင်းသင်းဆက်ဆံတဲ့နေရာမှာလဲတချို့ကတစ်ဖက်သားကိုအမြဲတမ်းအထင်သေးတဲ့စိတ်ရှိတယ်ကဲ့ရတတ်တဲ့စိတ်ရှိတာပေါ့အရှိတဲ့နေရာမှာပထမအမျိုးအစားဖြစ်တဲ့ပုဂ္ဂိုလ်ကပေးပြီးတော့မထီမဲ့မြင်ပြုတ်တယ်ဆိုတာတဲ့တချို့သောပုဂ္ဂိုလ်တွေကယဟန်တန်ဃာတွေကိုတောင်မှသင်္ကန်းစွန့်ကြောင်းဆေးအဲ့လိုလှူပြီးသွားတဲ့အခါကျလို့ရှိရင်သူကပေးပြီးသွားပြီပေးပြီးသွားတဲ့အခါကျတော့အဲဒီဘုန်းကြီးကလည်းလှူတာကုန်ယူတာပဲဆိုတဲ့ပုံစံနဲ့ပြန်ကဲ့ရတယ်အဲတငယ်ချင်းချင်းချင်းလည်းဒီတိုင်းပဲကိုယ်ကျွေးတော့ကကျွေးပေးတော့ကပေးပြီဒီကောင်ကကျွေးတဲ့ယူတာပဲဒီကောင်ကပေးတဲ့ယူတာပဲလို့ကွဲရမှာတော့လကောင်ရှေ့မှာတော့လကောင်အပုတ်ချတတ်တယ်အဲ့လိုမျိုးအပေါင်းအသင်းမျိုးဆိုရှောင်ရမယ်ဒါရှောင်ရမယ်အပေါင်းအသင်းဘယ်တော့မှကောင်းကျိုးမပေးဘူးသူကကိုယ်အမြဲတမ်းအဆက်ခွဲမဲ့သူမျိုးအဲ့တော့ကိုယ်ကိုပျော်စရာပျော်ရွှင်စရာလဲဘယ်တော့မှပေးမဲ့သူမျိုးမဟုတ်ဘူးဒါကြောင့်အဲ့ဒီနံပါတ်1ပုံစံမျိုးရှောင်ရမယ်နံပါတ်2ပုံစံမျိုးကြတော့သူကအတူတူပေါင်းအသင်းပြီးတော့မှမထီမဲ့မြင်ပြူတာဟိုစကားတစ်ခုတောင်ရှိတယ်ခွေးလေးအယောဝင်ပရက်နဲ့ရဆိုတဲ့ပုံစံမျိုးပဲကိုယ်ရင်းနှီးမှုနဲ့ကိုယ့်ရဲ့စိတ်ကောင်းစေတနာကောင်းနဲ့ယောမိတာပေါင်းမိတာအဲ့လိုမျိုးရောပါများတဲ့အခါကျတော့ကိုကငပေါ်ကြီးဖြစ်သွားတာပေါ့ကိုကရောတယ်ကိုကကိုယ့်ခင်မင်းစိတ်နဲ့ကိုကပေါင်းတယ်ကိုကမေတ္တာထားပြီးတော့ပေါင်းတယ်အဲ့ဒီရင်းနှီးမှုကိုအကြောင်းပြုပြီးတော့ကိုမှကိုကိုလူရှိမှမထီမဲ့မြင်ပြုတယ်အဲ2နှစ်တန်သည်3နှစ်တန်သည်5နှစ်တန်သည်ပေါင်းသိမ်းပြီးတဲ့အခါမှာပေါင်းသိမ်းတဲ့ရင်းနှီးမှုကြောင့်ဆိုပြီးငါနဲ့ရင်းနှီးတာပဲဆိုပြီးတော့ဘုန်းကြီးတွေအပေါ်မှာတောင်မှဒီဘုန်းကြီးငါနဲ့ရင်းနှီးတာပဲဆိုပြီးတော့လူရှိမှမလေးမခံပြောတယ်မလေးမစားတွေပြောတယ်အဲ့လိုမျိုးတွေနောက်တငယ်ချင်းချင်းချင်းလဲဒီတိုင်းပဲမိတ်ဆွေချင်းချင်းလဲဒီတိုင်းပဲလူဆိုတာကိုယ့်အဆင့်တန်းနဲ့ကိုယ့် direct ဂုံ direct နဲ့ကိုယ်ရှိနေကြတာအသက်ကြီးလာတာနဲ့အမျှကျန်တဲ့ဂုံ direct မရှိရင်တော့မှ तू ကဝရဝုဒ္ဓိဆိုတဲ့အရွယ်ကြီးကြီးချင်းလေးစားလိုက်တဲ့အနေထားကိုရောက်လာတာတန်ရတန်ရသူ့အနေထားနဲ့ तू အသက်အရွယ်နဲ့ तू လေးစားတဲ့နာလေးစားရမှာပဲကိုနဲ့ငငယ်တော့ငငယ်ပေါင်းတငယ်ချင်းမလို့ဆိုပြီးတော့တိုင်းပြည်အုပ်ချုပ်နေတဲ့ရှင်ဘရင်ကိုတွားပြီးတော့ဟဲ့အောင်မင်းနဲ့ငါနဲ့တငယ်ချင်းပဲပြောလို့မရတယ်လို့ပဲအော်ရဟန်းတန်ဃာတွေလည်းပဲဒီတိုင်းပဲကိုယ်နဲ့ငငယ်တော့ကတငယ်ချင်းမလို့ဆိုပြီးတော့သူ့လူယိုသေးရှင်ယိုသေးသူ့သီလကုံတမာရီကုံပညာကုံနဲ့သူ့အနေထားတစ်ခုမှနေနေတာကိုအာဒီကောင်ငါတငယ်ချင်းမှာအရင်တော့ငါနဲ့ကျောင်းနေပဲတငယ်ချင်းပါဆိုပြီးစောစောကားကားပြောလို့မရဘူးလေငယ်တော့ငငယ်တော့ဒါကပခုံးဖက်ပေါင်းတာတစ်ပိုင်းကြီးလာတဲ့အခါမှာသူ့အဆင့်အတန်းလူယဉ်ကျေးမှုဆိုတာသူ့ဂုံသူ့တရက်နဲ့ကြည်ပြီးတော့လေးစားတတ်တာကိုလူယဉ်ကျေးမှုလို့ခေါ်တာဒါကြောင့်မြတ်စွာဘုရားကအဲ့လိုမျိုးယဉ်နှီးမှုကြောင့်မလို့မထီမဲမြင်ပြုတ်တတ်တဲ့သူမျိုးရှောင်းဒုတိယလူမျိုးတတိယလူမျိုးကြတော့တစ်ဖက်နာပဲနားထောင်တဲ့သူမျိုးပြောတဲ့စကားဟိုဘက်ကပြောတယ်ယုံလိုက်တာပဲဒီဘက်ကပြောတယ်ယုံလိုက်တာပဲဒါပေမဲ့ तू ကဒီဘက်တစ်ဖက်ပေါက်ပြီးသွားရင်နောက်လူရဲ့စကားကိုနားမထောင်တော့အဲ့လူမျိုးကအန္တရာယ်ရှိတယ်အဲ့တော့ဒီလိုလူမျိုးဆိုလို့ရှိရင်တစ်ဖက်ကပြောလိုက်တာနဲ့လွယ်လွယ်ကူကူလက်ခံတတ်တဲ့ပုဂ္ဂိုလ်မျိုးရှောင်ရမယ်။ तू ကနှစ်ဖက်မျှပြီးဘယ်တော့မှမစင်စားတတ်တဲ့သူမျိုး။ပညာရှိတွေကြတော့နှစ်ဖက်မျှပြီးစင်စားတယ်။နှစ်ဖက်စလုံးကိုနားထောင်တယ်။ရှေ့နေတယ်လို့ပေါ့။တရားသူကြီးတွေလို့ပေါ့။ဟိုဘက်ကအမှုတဲ့တရားခံဒီတရားခံတဲ့တရားလို့နှစ်ဖက်စလုံးကိုနားထောင်ပေးပြီးမှမှန်ကြီးမမှန်ကြီးယုတ်တိကြကြီးမကြကြီးဆုံးဖြတ်တယ်လို့မျိုးပဲ။ပညာရှိတွေကဒီအတိုင်းဆုံးဖြတ်ကြတယ်နှစ်ဖက်နားထောင်ပေးတယ်အဲ့တော့တစ်ဖက်တည်းနားထောင်တဲ့သူမျိုးဆိုလို့ရှိရင်မပေါင်းပါဘူးတဲ့နံပါတ်၄ပုဂ္ဂိုလ်မျိုးကြတော့သူကလျှက်ပေါ်လော်လီတာလျှက်ပေါ်လော်လီတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးကဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုတော့တဲ့တရားတရားမရှိတဲ့သူစီကတ်မှုနဲပါတဲ့သူပြီးတော့ချစ်ခင်မှုလည်းနဲပါတဲ့သူကြီးညိုမှုနဲပါတဲ့သူမျိုးအဲ့ဒီပုဂ္ဂိုလ်မျိုးကလျှက်ပေါ်လော်လီမှုတွေလုပ်တတ်တယ်လျှက်ပေါ်လော်လီတယ်ဆိုတာလဲမလေးမစားလုပ်တာမျိုးတွေပါပဲကိုယ့်ရဲ့အင်္ဒြေတွေမှာမလေးမစားတွေဖြစ်စေတယ်ကိုယ်နဲ့ပတ်သက်လို့ရှိရင်လည်းမလေးမစားတွေဆက်ဆံတတ်တယ်အရာမျိုးကြီးညိုတာနဲပါတဲ့ပုံကူမျိုးကို့အပေါ်မှာခင်မင်မှုနဲတဲ့ပုံကူမျိုးမပေါင်းရဘူး။ဘာကြောင့်လဲဆိုတော့ तू ကကို့ကိုလေးစားစွာဆက်ဆံမှာမဟုတ်ဘူး။ကို့ကိုနေရပေးမှာမဟုတ်ဘူး။သူ့ကိုသူတော့တိမှာမဟုတ်ဘူး။ဒါပေမဲ့အဲ့လိုလူမျိုးကိုကိုကမတိမတာနဲ့ရှောင်လိုက်
ကိုယ်စိတ်ချမ်းသာလိမ့်မယ်။နံပါတ်5ပုဂ္ဂိုလ်ကတော့နှုံနှွေးတူဝေတဲ့ပုဂ္ဂိုလ်မျိုးဘလို့တူဝေတာလဲဆိုတော့ကုသိုလ်လည်းမသိဘူးအကုသိုလ်လည်းမသိဘူး။သူပြောတာသင်တော်ကြီးလားမသင်တော်ကြီးလားဘာမှမသိတဲ့ပုဂ္ဂိုလ်မျိုးကိုယ်ကသူပြောလိုက်တဲ့စကားကလည်းကိုယ်စိတ်ချမ်းသာစေမှာလားကိုယ်စိတ်ထိခိုက်စွာသွားစေလားဆိုတာတော့မသိပဲနဲ့ဘာဖြစ်လို့လဲပြောလိုက်တာဘာများဖြစ်သွားတာမှလို
Dajang, along the Durogon Bogu Abong, Kabadu Kabata Abong, Payapo Pete and Nilin, Eric Nga Ugo, Shangai Bazi, Shangbido, Nizin, Abia, Andre Kinkin, Pioshanaja Bazi, Pioyene, Nikoncho Bare, along Kabadu Kabata Abong, Andre Kinja Bazi.